အားလုံးပဲမင်္ဂလာပါဒီနေ့ဟန်နာတို့က present semester ကိုသုံးပြီးမှအင်္ဂလိပ်စာကိုလေ့လာကြည့်အောင်ပေါ့မြန်တော့အဖြစ်အင်္ဂလိပ်စာကိုလေ့လာနေလူတွေအများစုကspeaking တောင်းတဖို့လို့ listening အကောင်းဖို့ပဲစိတ်ဝင်စားကြရပေါ့ဒါပေမဲ့ speaking ပြောဖို့နေဆိုရင်အဓိကအဖြစ်ပေါ့ grammar pattern ကfluent ဖြစ်ဖို့ဆိုရင်တော့ speaking က grammar ကိုတိတ်ပြီး use ဆိုင်မလို့ဒါပေမဲ့ပို့ပြီး professional စင်တီရောက်ဖို့ဆိုရင်တော့ grammar ကမဖြစ်မနေကိုထည့်သွင်းစဉ်းစားတဲ့နေရာမှာပါတယ်ပေါ့အဲကြောင့်မလို့ဒီနေ့ဟန်နာနဲ့တူတူ grammar pattern တွေမှာအဓိကသူများတဲ့ present simple test တွေကိုသုံးတဲ့ဟာကိုလိုက်ပြီးမှလေ့လာကြည့်အောင်ပေါ့နော်အင်္ဂလိပ်စာမှာဆိုရင်အဓိကအဖြစ်ပေါ်လူသိများတဲ့အခြေခံ verb လေးမျိုးရှိပါတယ်။အဲ့ verb တွေက present simple tense, present past tense, present perfect tense နဲ့ present continuous tense ပေါ့များသောအဖြစ်အဲ့ verb တွေကို verb 1, verb 2, verb 3နဲ့ verb ing ဆိုပြီးမှလူသိများကြရပေါ့။ဒီနေ့မှာအဲ့ verb တွေတဲ့အဓိကဖြစ်တဲ့ present simple tense ကိုဟန်နာကအလုံးနဲ့တူတူလေ့လာကြည့်ပါမယ်။ပထမဆုံးကပေါ့အဲ့ present simple tense ကိုဘယ်လိုအခြေအနေမျိုးမှာသုံးလို့ရလဲဆိုတာနဲ့ပတ်သက်ပြီးတော့မှပြောပြချင်တယ်နော် We use the present simple for permanent situation. We use the present simple for regular routine. We use the present simple for habit. We use the present simple for scientific and other facts. In general, we use the present simple to describe action and situation that are always or generally true ပထမဆုံးပေါ့ present semester ကိုဆိုရင်အမြဲတမ်းဖြစ်နေတဲ့အခြေအနေမှာတုံးနေပေါ့ဘယ်လိုပြောမလဲဆိုတော့နေလိုမျိုးပေါ့နေရမလဲဆိုရင်နေထွက်တယ်ညနေဆိုရင်နေဝင်တယ်အဲ့လိုမျိုးအမြဲတမ်းမှန်နေတဲ့အရာတစ်ခုပေါ့အဲ့အချိန်မှာဆိုရင် present semester ကိုတုံးတယ်နောက်တစ်ခုကကြတော့ပုံမှန်လုပ်နေတဲ့အလေးထားတွေမှာလည်း present semester ကိုတုံးကြပါတယ်နောက်တစ်ခုပေါ့ habits တွေအမှုအကျင့်တွေမှာဆိုရင်ပေါ့အဲ့အချိန်မှာဆိုရင် present semester ကိုတုံးတယ်နောက်တစ်ခုက scientific နဲ့ other factor တခြားတော့ပေါ့တိတ်ပင်ပညာနေကြရဒါမှမဟုတ်တခြားချက်တွေနဲ့ပတ်သက်ပြီးပြောရချိန်မှာလဲ present semester ကိုသုံးကြပါတယ်ရေပေါ်အဖြစ်ဟန်နာပြောပြရမယ်ဆိုရင်ပေါ့အဲ့ action လောက်ဆောင်ချက်တွေ situation ဆိုရဲအခြေအနေအဲ့အခြေအနေတွေလောက်ဆောင်ချက်တွေဟာဆိုရင် always အမြဲတမ်းနေရေပေါ်အဖြစ်မှန်းနေရဲ့အဲ့လိုအခြေအနေမှာ present semester ကိုသုံးကြရတယ်နော်ဟန်နာကခိုးဆက်ပြီးအဲ့ present semester ကိုတုံးတဲ့အချိန်မှာပေါ့အဲ့တော့တုံးရမယ့်ပုံစံလေးတွေကိုဥပမာစာကြောင်းလေးနဲ့ပြပြခြင်းနဲ့ဒီမှာဆိုရင်ပထမဆုံးပြပြတဲ့အတိုင်း permanent situation ပေါ့အမြဲတမ်းဖြစ်နေတဲ့အခြေအနေပေါ့ဒီဥပမာမှာပြထားတဲ့အတိုင်း Nikki ကအမြဲတမ်းကို sport wear တွေကိုထုတ်လုပ်တယ်အဲ့လို Nikki က sport wear ရလို့ပြင်တခြားတွေကိုမထုတ်လုပ်ဘူးအဲ့လိုအချိန်တွေမှာအမြဲတမ်းထုတ်နေတဲ့အတွက် present semester ကိုတုံးတယ်We use the present simple for regular routines already မှာဆိုရင်သူပြောထားတယ်ဥပမာဆိုရင် it often takes an hour to answer on my email အဲ့လိုမျိုး email တွေအကုန်လုံးကိုဖြည့်ဖို့အတွက်ဆိုရင်တနားရီလောက်ကြာမယ်ပေါ့နောက်တစ်ခုမှာတော့ we use the present simple for habit အဲ့ဒါကအလေးထားတွေအတွက်ကို present simple ကိုသုံးတယ် I go to Austria every winter to do some skiing အဲ့ဆိုရင်ဒီမှာဆိုရင် Austria every winter တိုင်းမှာသွားမယ်အဲ့ဒါကြောင့်မလို့အဲ့လိုမျိုးအမြဲတမ်းလုပ်နေတဲ့အလေးထားတွေအတွက်ဆိုရင် present semester ကိုသုံးပါတယ်နောက်တစ်ခုမှပြထားရပေါ့ scientific နဲ့ other facts တွေဥပမာအဖြစ် statistic မှာဆိုရင် chromium ပါတယ်အဲ့လို scientific facts တွေမှာတောင်းလဲဆိုရင်တော့အလုံးသိကြတဲ့ present semester ကိုသုံးတာပေါ့နော်ဒီမှာဆိုရင်ဟန်နာကပေါ့ present simple ကိုသုံးတဲ့ချိန်မှာအပိုင်း၃ပိုင်းပြထားတယ် affirmative negative question ပေါ့ဥပမာ word ဆိုရဲ vocabulary ကိုအခြေခံပြီးတော့ပေါ့ affirmative ပုံစံနဲ့ဆိုရင် I negative ပုံစံနဲ့ဆိုရင် I don't watch question နဲ့ဆိုရင် do I watch so look at this pivot and you can take the I will show the example watch with the I you she hit it with it you can chat and you can also practice with it နောက်တစ်ခုမှကျတော့ present tense နဲ့ပတ်သက်တဲ့ vocabulary အချို့ပြောထားရပေါ့ဟန်နာကဖတ်ပြပေးမယ်ယူတော့လိုက်ကြည့်ပေါ့နော်ပထမဆုံး is are have eat what presence describe depict showed indicate illustrate portrays provides displays exhibits အဲ့လိုမျိုး present time နဲ့တုံးတဲ့အချိန်မှာဆိုရင် frequency effects တွေကိုလည်းတုံးဖို့လိုအပ်တယ်ပေါ့အဲ့ကြောင့်မလို့ဒီမှာဆိုရင်ဟန်နာက frequency effects လေးနဲ့ပတ်သက်ပြီးပြပြချင်တယ်ပေါ့ to talk about routine and habit we can use frequency effect already often usually sometime
occasionally, rarely, never. အဲ့မှာအဲ့လိုမျိုး frequency effect တွေကိုတောင်းတဲ့အချိန်မှာဆိုရင်နှစ်မျိုးခွဲလို့ရတယ် before the main verb လို့ခေါ်တဲ့အဓိက verb မတိုင်မီမှာတောင်းတဲ့ဟာနဲ့ after the main verb လို့ခေါ်တဲ့ main verb ပြီးရဲ့အချိန်မှာတောင်းတဲ့ဟာပေါ့ verb တောင်းတဲ့အချိန်ဒီမှာဆိုရင် sentence မှာ example ပြထားတယ်နော်အဲ့မှာဆိုရင် the Swiss franc usually rises at time or the international crisis ဒီမှာဆိုရင် usually rises usually ခုနပြောတဲ့ frequency effect rises ကကြ main verb ပေါ့အဲ့မှာဆိုရင် usually rises တောင်းထားတဲ့အတိုင်း before the main verb အဓိက verb မှာတည်းမှာတောင်းထားရပေါ့ after the main verb ကကြတော့ be ပေါ့အဲ့မှာဆိုရင် crisis is usually very good အဲ့မှာဆိုရင် if usually good if ကကြဒီမှာ main verb နဲ့တောင်းထားပြီးတော့ usually ကကြတော့ frequency effect အဲ့လိုမျိုး after the verb ဆိုရဲ verb မှာတိုင်ပြီးမှတောင်းတဲ့ဟာတွေရှိပါတယ် In the next slide, I will explain about the other frequency effect. These are the every day, every week, every month, daily, weekly, monthly, 184 times a year, from time to time, most of the time. Bye bye. See you next video.